အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့အသုံးဝင်တဲ့စကားပြောအတူထွားလေးတွေကိုသင်ပြပေးသွားမှာဖြစ်တဲ့အတွက်ကြောင့်တူတူပဲလိုက်ပြီးတော့လေ့လာကြည့်လိုက်ရအောင်နော် Something is wrong တခုခုမှားနေပြီ Something is wrong တခုခုမှားနေပြီ Nothing is wrong ဘာမှမမှားဘူး Nothing is wrong ဘာမှမမှားဘူး He won't come here သူလာမှာမဟုတ်ဘူး He won't come here သူလာမှာမဟုတ်ဘူး You look sad မင်းကြီးရတာဝမ်းနေနေတယ်လို့ပဲ You look sad မင်းကြီးရတာဝမ်းနေနေတယ်လို့ပဲ Don't say like that အဲ့လိုမပြောနဲ့ Don't say like that အဲ့လိုမပြောနဲ့ I have no idea ငါမသိဘူး I have no idea ငါမသိဘူး Don't do it မလုပ်ပါနဲ့ Don't do it မလုပ်ပါနဲ့ Are you kidding me မင်းငါ့ကိုနောက်နေရလား Are you kidding me မင်းငါ့ကိုနောက်နေရလား Let's talk outside အပြင်မှာပြောကြရအောင် Let's talk outside အပြင်မှာပြောကြရအောင် I will not be at home ငါအိမ်မှာမရှိဘူး I will not be at home ငါအိမ်မှာမရှိဘူး I will not be at home You are very friendly မင်းကအရန်ဖော်ရွေတာပဲ You are very friendly မင်းကအရန်ဖော်ရွေတာပဲ How long does it take ဘယ်လောက်ကြာမှာလဲ How long does it take ဘယ်လောက်ကြာမှာလဲ Is there anyone at home အိမ်မှာတယောက်ယောက်ရှိလား Is there anyone at home အိမ်မှာတယောက်ယောက်ရှိလား May I come in ဝင်လာပါရစေ May I come in ဝင်လာပါရစေ I'm getting hungry ငါပိုက်စားလာပြီ I'm getting hungry ငါပိုက်စားလာပြီ It doesn't matter ရပါတယ်ကိစ္စမရှိပါဘူး It doesn't matter ရပါတယ်ကိစ္စမရှိပါဘူး I got to go ငါသွားရတော့မယ် I got to go ငါသွားရတော့မယ် Don't tell anyone ဘယ်သူကိုမှမပြောပါနဲ့ Don't tell anyone ဘယ်သူကိုမှမပြောပါနဲ့ Do you think so မင်းကအဲ့လိုထင်လား Do you think so မင်းကအဲ့လိုထင်လား Why is that ဘာဖြစ်လို့လဲ Why is that ဘာဖြစ်လို့လဲ Mind your heart ကောင်းတိုင်းမိမယ်တတိထား Mind your heart ကောင်းတိုင်းမိမယ်တတိထား He is going out သူအပြင်သွားတယ် He is going out သူအပြင်သွားတယ် What is your present job မင်းရဲ့လက်ရှိအလုပ်ကဘာလဲ What is your present job မင်းရဲ့လက်ရှိအလုပ်ကဘာလဲ Don't kill your time ချိန်မဖြုံးပါနဲ့ Don't kill your time အချိန်မဖြုံးပါနဲ့ Come to the voice လူရင်းကိုပြောပါ Come to the voice လူရင်းကိုပြောပါ Go for a pee အပေါ့အပါသွားတာ Go for a pee အပေါ့အပါသွားတာ Alright then ဒါဖြင့်ကောင်းပြီလေ Alright then ဒါဖြင့်ကောင်းပြီလေ I don't have much time ငါမှအချိန်သိမ်းမရှိဘူး I don't have much time ငါမှအချိန်သိမ်းမရှိဘူး Don't be nosy မဆက်စုပါနဲ့ Don't be nosy မဆက်စုပါနဲ့ Be on time အချိန်မှန်ပါစေ Be on time အချိန်မှန်ပါစေ
Have a good time ပျော်ရွှင်ပါစေ Have a good time ပျော်ရွှင်ပါစေ It might rain မိုးရွာလိမ့်မယ် It might rain မိုးရွာလိမ့်မယ် He enjoys singing သူဟာသချင်းဆိုရတာကြိုက်တယ် He enjoys singing သူဟာသချင်းဆိုရတာကြိုက်တယ် Help me if you can တတ်နိုင်ရင်ငါ့ကိုကူညီပါ Help me if you can တတ်နိုင်ရင်ငါ့ကိုကူညီပါ Can I talk to you စကားပြောလို့ရမလား Can I talk to you စကားပြောလို့ရမလား What's wrong with you ဘာဖြစ်တာလဲ What's wrong with you ဘာဖြစ်တာလဲ All eyes are on you အားလုံးကမင်းကိုစိတ်ဝင်တစားကြည့်နေကြတယ် All eyes are on you အားလုံးကမင်းကိုစိတ်ဝင်တစားကြည့်နေကြတယ် All ears are on you အားလုံးကမင်းအကြောင်းစိတ်ဝင်တစားနားထောင်နေကြတယ် All ears are on you အားလုံးကမင်းကိုစိတ်ဝင်တစားနားထောင်နေကြတယ် Don't be bossy ဆရာကြီးမလုပ်နဲ့ Don't be bossy ဆရာကြီးမလုပ်နဲ့ I'm in two mind ငါစိတ်နှခွဖြစ်နေတယ် I'm in two mind ငါစိတ်နှခွဖြစ်နေတယ် I'll make sure တေချာအောင်လုပ်လိုက်ပါမယ် I will make sure တေချာအောင်လုပ်လိုက်ပါမယ် Come along with me ငါနဲ့လိုက်ခဲ့ Come along with me ငါနဲ့လိုက်ခဲ့ Would you like a secret မင်းစိတ်လိုက်တောင်မလား Would you like a secret မင်းစိတ်လိုက်တောင်မလား Take care of yourself ကိုဂယူဆိုင်ပါ Take care of yourself ကိုဂယူဆိုင်ပါ May you have a long life အသက်ရှည်ပါစေ May you have a long life အသက်ရှည်ပါစေ How is your job မင်းရဲ့အလုပ်ကိုင်ဘယ်လိုလဲ How is your job မင်းရဲ့အလုပ်ကိုင်ဘယ်လိုလဲ Long time no see မတွေ့တာကြာပြီ Long time no see မတွေ့တာကြာပြီ It is extremely hot here ဒီမှာအရမ်းပူတယ် It is extremely hot here ဒီမှာအရမ်းပူတယ် He had already gone သူသွားနေပြီ He had already gone သူသွားနေပြီ Don't be downheaded စိတ်ဓာတ်မကျနဲ့ Don't be downheaded စိတ်ဓာတ်မကျနဲ့ I had a big breakfast ငါမနက်စာအများကြီးစားခဲ့တာ I had a big breakfast ငါမနက်စာအများကြီးစားခဲ့တာ Wait here until I come back ငါပြန်လာတဲ့အထိဒီအားဆောင်နေ Wait here until I come back ငါပြန်လာတဲ့အထိဒီအားဆောင်နေ I hope you will like it မင်းကြိုက်မယ်လို့မျှော်လင့်ပါတယ် I hope you will like it မင်းကြိုက်မယ်လို့မျှော်လင့်ပါတယ် I will leave for Yangon by air ငါရန်ကုန်ကိုလေယာဉ်နဲ့သွားမယ် I will leave Yangon by air ငါရန်ကုန်ကိုလေယာဉ်နဲ့သွားမယ် Mind your step ချော်လဲမယ်သတိထား Mind your step ချော်လဲမယ်သတိထား I will come to you without fail ငါမပြတ်မကွက်လာခဲ့မယ် I will come to you without fail ငါမပြတ်မကွက်လာခဲ့မယ် I saw him the other day တနေ့ကသူ့ကိုတွေ့လိုက်ပါသေးတယ် I saw him the other day တနေ့ကသူ့ကိုတွေ့လိုက်ပါသေးတယ် Think nothing of it ဘာမှတွေးမနေပါနဲ့ Think nothing of it ဘာမှတွေးမနေပါနဲ့ Don't mention it ပြောမနေပါနဲ့ Don't mention it ပြောမနေပါနဲ့
How much is the train fare from Mandalay to Yangon? Mandalay ကနေ Yangon ကိုရထားဘယ်လောက်လဲ How much is the train fare from Mandalay to Yangon? Mandalay ကနေ Yangon ကိုရထားဘယ်လောက်လဲ